မင်္ဂလာပါမေလ16ရက်ယနေ့ပိုင်းဒီနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ရွှေကူမြို့မှာစစ်ကောင်စီရဲ့တင်မော်တစင်းပြစ်ခတ်ခံလိုက်ရပါတယ် CDF ကဖမ်းထားတဲ့ရဲ3ယောက်နဲ့ဒလန်တယောက်ကိုတည်ရန်ချဖို့ဒေသခံတပ်မှုကိုအမိန့်ပေးထားပြီလို့တာဝန်ရှိတဲ့လူတယောက်ကပြောပါတယ်ခေဦးမြို့နယ်မှာအကြမ်းဖက်စစ်တပ်ကပြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးပြီးငွေကျပ်73သိန်းနဲ့ပစ္စည်းတွေကိုယူဆောင်သွားပါတယ်နိုင်ငံတကာတက္ကသိုလ်တွေနဲ့ချိတ်ဆက်ထားတဲ့ကြာကာလအစစ်မြေပညာရေးအစီအစဉ်ကိုထပ်မံကြေညာပေးသွားဖို့ရှိတယ်လို့ဒေါက်တာဇော်ဝေစုကပြောပါရယ်ဒီအကြောင်းအရာတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့မင်းတပ်မြို့အကြောင်းပြောပြခြင်းပါရယ်မင်းတပ်မြို့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်6ယောက်ကြာဆုံးခဲ့ရတယ်လို့ထုတ်ပြန်ခဲ့ပါရယ်မေလ12ရက်ကနေ15ရက်အတွင်းမင်းတပ်မြို့ပြည်သူလူထုအတွက်ကာကွယ်တိုက်ပွဲဝင်ရင်းအကြမ်းဖက်စစ်ကောင်စီကပြစ်ခတ်လို့ပြည်သူရဲဘော်6ယောက်အသက်ပေးလူခဲ့ရတယ်လို့ CDF ကထုတ်ပြန်ပါတယ်အမျိုးသားတော်လှန်ရေးအတွက်သူတို့ရဲ့ပေးဆက်မှုတွေအပေါ် Chimland Defense Force ကလေးစားဂုံပြုကြောင်းနဲ့ကြံရည်သူမိသားစုတွေနဲ့ထပ်တူဝန်ထဲကြောင်းမှတ်တမ်းတင်အပ်ပါသည်လို့လည်း CDF ဘက်ကရေးသားထုတ်ပြန်ထားတာဖြစ်ပါတယ်ခင်ဗျချင်းပြည်နယ်ကနောက်သတင်းတစ်ပုဒ်ကိုဆက်လိုက်ချင်ပါတယ် CDF ကဖမ်းဆီးထားတဲ့ရဲ3ယောက်နဲ့ဒလန်တယောက်ကိုတည်တံ့ချဖို့အမိန့်ပေးထားပြီးပြီလို့ CDF ဘို့ကတာဝန်ရှိတဲ့လူတယောက်ကပြောပါရယ်စစ်ကောင်စီကဖမ်းဆီးထားတဲ့လူငယ်တွေကိုမေလ15ရက်8နာရီမတိုင်ခင်ပြန်လွှတ်ပေးဖို့ CDF ကပြောဆိုထားပေမဲ့ဒီကနေ့မေလ16ရက်နေ့အထိပြန်လွှတ်မပေးသေးပါဘူးဒီအပြင်မှာအကြမ်းဖက်တာတွေပို့လုလာတဲ့အတွက် CDF ဟာခကဖမ်းဆီးထားတဲ့ရင်ထင်းရဲ3ယောက်နဲ့ဒလန်တယောက်ကိုတည်တံ့ချရတာလို့ဆိုပါရယ်တည်တံ့ပေးဖို့အမိန့်တော်ချထားပြီးပြီဒေသခံတပ်မှုကပဲဘလို့ဆက်လုံမယ်ဆိုတာစုံဖြတ်ပိုင်ခွင့်ရှိတယ်သူကဆက်လုံမှာပါလို့အဲ့တာဝန်ရှိတဲ့သူကပြောပါတယ်ဟာခါမျိုးနယ်အနီးမှာဖမ်းမိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်ပြည်နယ်ရင်ထင်းရဲတွေဖြစ်တဲ့ရဲမှုစိုးလွင်ဒူရဲမှုစိုးဝင်တန်ဒူရဲမှုစုံကီးနဲ့သတင်းပေးဒလန်စိုင်းထွန်းတို့နဲ့အချမ်းဖတ်အဖွဲ့ကဖမ်းဆီးထားတဲ့လူငယ်တွေကိုပြန်လဲဖို့ CDF ကမေလ14ရက်ကတတိပေးအကြောင်းကြားထားတာလည်းဖြစ်ပါတယ်ခင်ဗျဒီကနေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်50လောက်လိုက်ပါလာတဲ့တင်မော်တစင်ရွှေကူမြို့ဒုတိယမြစ်ချင်းမှာအပြစ်ခတ်ခံခဲ့ရတယ်လို့သိရပါဗျ။ရွှေကူမြို့ကနေပေါက်တန်းပင်လုံအမြီရတင်မော်နှစင်းနဲ့လက်နက်ခဲယမ်းတွေတေဆောင်ထုတ်ခွာလာတာလို့ဒေသခံမီဒီယာတွေမှာဖော်ပြပါဗျ။ကချင်လွတ်မြောက်ရေးတပ်မတော် KIA ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်ကလည်းပြန်လည်ပြစ်ခတ်မှုတွေရှိခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းစစ်ကောင်စီရဲ့ရည်ရင်ကို KIA ကကြားဖြတ်တိုက်ခိုက်ခဲ့ဘူးပါသေးတယ်။အသေးစိတ်ကတော့မျက်စိမှကဆက်လက်စုံစမ်းနေပါတယ်။ဒီအပြင်မှာဗမော်ခရိုင်မန်စီမြို့နယ်တဲက KIA တပ်မဟာ3တပ်ရင်း29နဲ့မြေတပ်စခန်းကိုအာဏာသိမ်းစစ်တပ်ကမေလ15ရက်ညပိုင်းမှာပဲလေရင်5စီးနဲ့လာရောက်ပစ်ခတ်သွားခဲ့သေးတယ်လို့ကြားသိရပါတယ်ခင်ဗျ။စကိုင်းတိုင်းဒေသကြီးခင်ဦးမြို့နယ်မှာမေလ15ရက်ကအချမ်းမစစ်တပ်ကပြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးပြီးငွေကျပ်73သိန်းနဲ့ပစ္စည်းတွေကိုယူဆောင်သွားတယ်လို့ဒေသခံတယောက်ကမျိုးစိမကိုပြောပါရယ်ကန်တာဂျေးရွာကအုတ်ချုပ်ရင်းမှုဟောင်းအိမ်နဲ့ NLD ပါတီဝင်တွေရဲ့အိမ်ကိုအဓိကထားဖျက်ဆီးပြီးတော့ပစ္စည်းတွေယူဆောင်သွားတာလို့သိရပါရယ်ဗီဒီယိုဖိုင်ကိုကြည့်ကြအောင်ပါ3နာရီခွဲကျော်ကျော်တော့ကျွာလေးကိုဝင်လာတယ်ပေါ့စစ်ကား4စီးနဲ့အင်အားအပြည့်နဲ့အာဝင်လာပြီးတော့ကျွန်တော်တို့ဥက္ကဋ္ဌရှင်ဥက္ကဋ္ဌဟောင်းနေကိုအရင်သွားစီးတယ်ဥက္ကဋ္ဌနေရပိုက်ဆံ6သိန်းကျော်လောက်ကိုယူသွားရလို့သိရတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ပါတီစီယုံရေးမှုအိမ်ကိုဝင်စီးတယ်အကုန်လုံးရှာပွေမှုနောက်သွားတယ်အဲ့ဒီကနေပြီးတော့တစ်ဆင့်တစ်ခါလူတော့ရောက်ကိုဖမ်းပြီးတော့အဲကျွန်တော်တို့လူတို့ပြီးကျင်တဲ့အိမ်တွေကိုလိုက်ပို့ခိုင်းပြီးတော့ဒါပေါ်ဒီကျုံဥက္ကဋ္ဌအိမ်ကိုကြာဖွေပြီးတော့အကုန်လုံးပေါက်ချိုးပြထားခဲ့တယ်စလောင်းလေးရောရိုက်ပွဲပြထားခဲ့တယ်အဲ့ဒီကနေပြီးတော့မှတစ်ဆင့်ကျွန်တော်အိမ်ကိုသာပြီးတော့မှွေနောက်ပုံရမ်းပြဲသွားတယ်အာဒီလိုချင်တာလေအကုန်ယူသွားတယ်။ဆန်ရောစီရောပိုက်ဆန်ရော။ဟာဆနက်ကစားဗျာကလေးဆနက်ကစားကျွန်တော်ကလေးဆနက်တရားစားကျွန်တော်ဖနက်တရားစားယူသွား။ဒီတရားလုံးဆိုရင်ဘယ်လောက်လောက်ဒီပြည့်စည်ဆုံးရောဘယ်လောက်လောက်ရှိလဲပြီးတော့
ဒီယူသွားတဲ့ပတ်စံကဘယ်လောက်လောက်ရှိလဲဗျ?ကျွန်တော်လည်းဟိုကစသုံးသိန်းကျော်လောက်နဲ့စသုံးသိန်းကျော်လောက်တော့ရှိမှာခင်ဗျ။ဒလန်ပါတယ်လို့တော့ကျွန်တော်တို့ယူဆတယ်အဝေးကနေတန်းမြင်ရတာပေါ့။ဖန်ခံဖန်ခံပြီးတော့ဒီပါသွားတဲ့သူရောရှိလား?ရွာထဲမှာဖမ်းထားတဲ့လူတွေကပြန်လွတ်ထားတယ်ဗျ။သူတို့ကဘာကြောင့်ဒီလိုမျိုးလုပ်တယ်လို့ဟောသိရလဲဗျ။ဘာရဲ့ကြောင့်တော့မသိဘူး။ကျွန်တော်တို့ဒီလိုလုပ်တဲ့လူတွေမှာကျွန်တော်တို့ဒီပါတီရလူတွေကြီးပဲ။ဒါပြီးတော့ဒီလိုလုပ်လိမ့်ဆက်ရန်ကားသွားတယ်ပေါ့။ဒီလူတွေစိုးရင်ထိန်းတဲ့ကြီးစွာနဲ့နေနေရတဲ့ဒီအာနာရှင်တော့ကျွန်တော်ပြည်သူအများစုဘလုံးလေးနဲ့မှလက်မခံနိုင်လို့မို့သူကြီးဝိုင်းဝန်းတိုက်ထုတ်ပေးကြပါလို့ပြောချင်ပါတယ်ရှမ်းပြည်မြောက်ပိုင်းမိုင်းရော်တိုက်နယ်မှာအချမ်းဘတ်စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တပ်ဖွဲ့ဖြစ်တဲ့ကိုကန်တပ်ဖွဲ့ MNDAA တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်ကိုကန်တပ်ဖွဲ့ MNDAA ကတနက်နေ့လာရောက်ပစ်ခတ်လို့အချမ်းဘတ်စစ်တပ်ကလက်နက်ကြီးနဲ့ပြန်ပစ်တာလို့ကြားသိရပါရယ်မိုင်းရော်တိုက်နယ်ဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေရောမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဝင်တွေပါလှုပ်ရှားလေ့ရှိတဲ့နေရာလည်းဖြစ်ပါရယ်မိုင်းရော်တိုက်နယ်နဟိုင်းကျေးရွာမှာပြီးခဲ့တဲ့မတ်လ17ရက်နေ့ကစစ်ကောင်စီရဲ့တပ်မ88ကအသက်60ကျော်အမျိုးသားတရာကိုတနက်နေ့ပစ်တပ်ပြီးရော်ကြီးငွေ5သိန်းလာပြီးတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ဘူးပါရယ်ကြာကလာတက္ကသိုလ်ဒီဂရီကောလိပ်သိပ္ပံဝင်ခွင့်အစီအစဉ်တွေကိုထပ်မံအသေးစိတ်ကြေညာပေးသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုကပြောကြားလိုက်ပါတယ်။ဒါကြောင့်တက္ကသိုလ်ဒီဂရီကောလိပ်သိပ္ပံတွေကိုပထမနှစ်တက်ရမယ်ကျောင်းသားကျောင်းသူတွေအနေနဲ့တရားမဝင်စစ်ကောင်စီကအရမဖွင့်လှစ်တင်ကြားမယ်တက္ကသိုလ်ဝင်ခွင့်လျှောက်လာတွေကိုထုတ်ယူခြင်းမပြုဖို့ကိုထုတ်ပြန်ပြောဆိုထားတာပါ။မိမိရဲ့ဝါသနာအရေးအချင်းနဲ့အညီအစင်းမြင့်ပညာတွေကိုသင်နိုင်မဲ့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့နိုင်ငံတကာအဆင့်မီဂျာဂါလာတက္ကသိုလ်ဒီဂရီကောလိပ်ဝင်ခွင့်အစီအစဉ်တွေမှာသာချိတ်ဆက်ပါဝင်ကြဖို့ကိုပြည်တော်စုဝန်ကြီးကတိုက်တွန်းလိုက်တာပါ online offline on ground နဲ့နိုင်ငံတကာတက္ကသိုလ်တွေနဲ့ချိတ်ဆက်ထားတဲ့အစီအစဉ်တွေပါဝင်ပြီးကြံရည်သူမရှိစေရေးအကောင့်တွေဖော်နေပြီးတော့အစီအစဉ်အသေးစိတ်ကိုထပ်မံကြေညာပေးသွားမယ်လို့ပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ခင်ဗျရန်ကုန်တိုင်းဒေသကြီးဗဘဲတန်းမြို့နယ်ကုံစည်တန်းလမ်းအလယ်ဘလောက်မီးလောင်ကျွမ်းမှုမှာ12နာရီ52မိနစ်မှာမီးငြိမ်နိုင်ခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ကကြေညာလိုက်ပါရယ်မီးအတော်များတာကြောင့်ဘေးလမ်းတွေထိမီးကူးဆက်ခဲ့ပြီးအနီးအနားကတိုက်ပေါ်နေတဲ့လူတို့လည်းမီးကိုမှွန်လို့စင်ပြေခဲ့ရတာတွေရှိတယ်လို့သိရပါရယ်ဒီကနေ့မေလ16ရက်မနက်7နာရီခွဲလောက်ကစပြီးတော့မီးလောင်မှုဖြစ်ပွားခဲ့တာဖြစ်ပြီး level 3ရှင်အုပ်စုတွေထွက်ခွာမီးငြိမ်းတက်ခဲ့ရတာပါလက်ရှိအချိန်ထိမီးပေကစလောင်နေဆိုတာနဲ့ပစ္စည်းဆုံးရှုံးမှုတန်ဖိုးအသေးစိတ်ကိုတော့မသိရသေးပါဘူးဖြစ်ပြီးတော့လက်ရှိအချိန်မှာတော့ level 3ရှင်အုပ်စုများနဲ့ဌာနချုပ်ရှင်အုပ်စုများမီးလောင်မြင်ကိုရောက်ရှိနေတဲ့လျက်ရှိပါတယ်မေလ16ရက်မြစည်းမ TV ရဲ့ညနေခင်းသတင်းတင်ဆက်မှုဒီမှာခဏရင်နာကြပါရယ်ကျွန်တော်တို့သတင်းရင်နဲ့အတူတူပြန်ဆောင်ကြပါမယ်